ချမ်းပြည်နယ်ရှေးပိုင်းမိုင်အောင်မြို့နယ်ပြန်ဆိုင်နေပြည်သူ့ဆက်ဆံရေးဌာနလူထုအခြေပြုဖို့ဌာနကွန်မြူနတီဆန္ဒဟမနိုင်ယနေ့နံနက်ပိုင်းက86နှစ်မြောက်အာဆာနီနေ့အထိုင်အမတ်စာစီစာကုန်းပြိုင်ပွဲကိုကျင်းပကြောင်းသိရပါတယ်ရှင်။ရှေးဦးစွာပြန်ဆိုင်နေပြည်သူ့ဆက်ဆံရေးဌာနမှဒုတိယဦးစီးမှုဒေါ်နံပန်ကစာစီစာကုန်းပြိုင်ပွဲ၊စာအုပ်ပြပွဲ၊နိုင်ရန်ကတ်စာဆောင်နှင့်တပ်ပုံပြပွဲများပြုလုပ်ကျင်းပခြင်းနှင့်ပတ်သက်၍ရှင်းလင်းပြောကြားပါတယ်ရှင်။ထို့နောက်ဆိုင်စီကြောက်ကုန်းပြိုက်ပွဲကိုဆက်လက်ကျင်းပရာစုရသူများအားဒုတိယဦးစီးမှုနှင့်တာဝန်ရှိသူများကဝန်ပြုစုများအတီးတီ PS ချီးမြှင့်ခဲ့ကြပါတယ်ရှင်။အဆိုပါဆိုင်စီကြောက်ကုန်းပြိုက်ပွဲသို့မြို့နယ်အတွင်းရှိအစိခံပညာကျောင်းများမှကျောင်းသားကျောင်းသူ12ဦးဝင်ရောက်ရှင်ပြိုင်ခဲ့ကြောင်းသိရပါတယ်ရှင်။